တခါကရွာတရွာမှာတာရင်နဲ့ကြော်အေးလို့အမိရတဲ့ဆင်းရဲသားတငယ်ချင်းနှစ်ယောက်တို့ရှိခဲ့ကြတယ်။ဒါပေမဲ့သူတို့ဟာတဦးနဲ့တဦးမိတ်ဆွေစစ်တွေလိုချစ်ခင်ကြသူတွေတော့မဟုတ်ကြပါဘူး။တာရင်ကလောဘအရင်ကြီးတဲ့စိတ်ထားရှိပြီးကြော်အေးကတော့တပားသူကိုမနာလိုစိတ်ထားရှိတဲ့သူတယောက်ဖြစ်တယ်။ဒီလိုဇေယိုက်မတူတဲ့လူနှစ်ယောက်တို့ပေါင်းသင်းနေကြရချင်းဟာအမှန်တော့တရွာလုံးကဘသူမှသူတို့ကိုအဖက်မလုပ်လို့ပဲဖြစ်ပါတယ်။တရက်မှာတော့ရွာထိပ်ကညောင်မင်းကြီးမှရှိတဲ့ရုပ်ကစိုးကြီးဟာဆူတောင်းသူတိုင်းကိုဆန္ဒဖြည့်ဆည်းပေးတယ်ဆိုတဲ့သတင်းကိုကြားလိုက်ရတယ်။အမှန်တကယ်လဲဆူတောင်းပြေးကြတာကိုတာရင်မြင်တွေ့ရတဲ့အခါမှာသူ့ရဲ့လောဘစိတ်တွေဖြစ်ပေါ်လာပါတော့တယ်။ဒါကြောင့်သူလဲရုပ်ကစိုးကြီးမှဆူသွားတောင်းဖို့ရွာထိပ်ကညောင်မင်းကြီးစီကိုထွက်လာခဲ့ပါတော့တယ်။တာရင်ဟာတရွာလုံးမှာအချမ်းသာဆုံးတထေးကြီးတဦးဖြစ်ဖို့ဆူတောင်းပြစ်လိုက်မယ်ဆိုပြီးစိတ်ကူးနေခဲ့တယ်။နောက်ဆုံးမှာတော့ဆင်းရဲတဲ့ဘဝကလွတ်မြောက်မဲ့နီလန်းတွေ့ပြီးငါချမ်းသာရတော့မယ်။တရွာလုံးမှာအချမ်းသာဆုံးဖြစ်ရတော့မယ်ဟဲ့။တာရင်ဟာတကိုယ်တည်းတီးတိုးပြောဆိုရင်းပျော်ရွှင်စွာနဲ့ရွာထိပ်ကိုရှောက်လန်းလာခဲ့ပါတယ်။ညောင်ပင်အောက်ကိုရောက်တဲ့အခါမှာတော့တာရင်ဟာရုပ်ကစိုးကြီးကိုတိုင်တွေကရှခိုးဦးချလိုက်ပြီးဆူတောင်းပါတော့တယ်။အရှင်ရုပ်ကဆိုးနတ်မင်းကြီးခမအရှင်ဟာမေတ္တာတရားကြီးမားစွာနဲ့လူများကိုကူညီဆောင်မနေတယ်လို့သတင်းကြားရပါတယ်။ဒါကြောင့်ကျွန်တော်မျိုးလည်းအရှင်ရုပ်ကဆိုးစီမှာတောင်းစုပြုခြင်းပါတယ်။ကျွန်တော်မျိုးကိုရွှေငွေချမ်းသာဆုံးတထေးတယောက်ဖြစ်အောင်ကူညီဆောင်မပေးတော်မူပါခမ။သူလိုချင်တဲ့ဆုကိုတောင်းပြီးတဲ့အခါမှာဦးချရှိခိုးလိုက်ပြန်ပြီးအိမ်ကိုအမြန်ပြေးပြန်လာခဲ့ပါတယ်။အိမ်ကိုပြန်ရောက်တဲ့အခါမှာတော့သူတောင်းစုပြုထားတဲ့အတိုင်းရွှေငွေတွေမြောက်များစွာအိမ်ထဲကိုရောက်နေတာကိုမြင်လိုက်ရပါတော့တယ်။တာရင်ဟာအဲ့ဒီရွှေငွေတွေကိုကြည့်ပြီးပြောပြမတတ်လောက်အောင်ဝမ်းသာအားရဖြစ်နေရပါတော့တယ်။ရုပ်ကဆိုးနတ်မင်းကြီးကတကယ်မလိုက်တာပဲ။ငါစုတောင်းတကယ်ပြည့်သွားပြီးငါလူချမ်းသာဖြစ်ပြီးကွာ။တာရင်ဟာသူ့ရဲ့ရွှေငွေတွေကိုကြည့်ပြီးဝမ်းသာလို့မှမဆုံးခင်မှာပဲကြော်အေးသူ့အိမ်ဘက်ကိုရှောက်လာနေတာကိုမြင်တွေ့လိုက်ရပါတယ်။ခါတိုင်းလဲဒီလိုပဲလာလည်နေကြဖြစ်ပြီးဒီနေ့မှာတော့တာရင်စိတ်နှောက်ရှက်နည်းနည်းဖြစ်မိပါတယ်။ကြော်အေးအိမ်ပေါ်ကိုတက်လာတဲ့အချိန်မှာတော့ညောင်များလှစွာသောရွှေငွေတွေကိုမြင်တွေ့လိုက်ရပါတော့တယ်။ပြီးတော့လိုချင်တက်မှတ်စိတ်နဲ့မျက်လုံးတွေပြူးကျယ်လာခဲ့ပြီးမနာလိုစိတ်တွေများစွာဖြစ်ပေါ်လာခဲ့တယ်။ပြီးတော့တာရင်ဒီရွှေတွေကိုဘယ်နေရာကရလာခဲ့တာလဲလို့သိချင်စိတ်တွေဖြစ်လာခဲ့ပါတယ်။အလုံးမရှိအကင်မရှိတဲ့တာတင်းစီမှာရွှေငွေတွေများစွာရှိနေတာဟာတန်တရားဖြစ်เสียကောင်းနေခဲ့တယ်။မင်းဒီလောက်များတဲ့ရွှေငွေတွေကိုဘယ်ကများသွားယူလာခဲ့တာလဲတငယ်ချင်းကျော်အေးကတိကျင်စိမ့်နဲ့မေးခဲ့ပေမဲ့တာတင်းကအမှန်တိုင်းမပြောပြချင်ခဲ့ပါဘူး။မင်းနဲ့မဆိုင်ပါဘူးကွာ။ငါနဲ့ထိုက်လို့ငါရလာတာတွေပေါ့။ဒီအခါမှာကျော်အေးရဲ့ရင်ထဲကတန်တရားတွေပုံမူကြီးထွားလာခဲ့ရတယ်။အမှန်တိုင်းမပြောရဲဘူးဆိုတော့ကအေကန်နာတော့မင်းအဲ့ဒီရွှေငွေတွေကိုသူတပားစီကတွားခိုးလာခဲ့တာမဟုတ်လားဘသူပစ္စည်းမှတွားခိုးလာခဲ့တာမဟုတ်ဘူးငါရွာထိပ်ကညောင်ပင်ဆောက်ရုပ်ကစိုးစီမှစုတွားတောင်းခဲ့တာငါစုတောင်းတဲ့ငါချမ်းသာလာတာပါတာရင်လဲသူ့ကိုတခိုးလို့ဆွဆွဲလာတာကြောင့်အမှန်တိုင်းထုတ်ပြောပြလိုက်ရပါတယ်ကျော်အေးဟာအဲ့ဒီစကားကိုကြားတဲ့အခါမှာသဘောကျစွာပြုံးလိုက်မိတယ်သူရဲ့ရင်ထဲမှာတော့မနာလိုစိတ်တွေနဲ့ပြည့်နေခဲ့ပြီပဲဖြစ်ပါတယ်။ဝမ်းသာပါတယ်တငယ်ချင်းရာ။ဒါဆိုရင်လည်းငါအိမ်ပြောင်းဦးမယ်အရေးကြီးတဲ့ကိစ္စတစ်ခုရှိနေလို့။ကျော်အေးဟာတာရင်ကိုအဲ့ဒီလိုပြောလိုက်ပြီးချက်ချင်းထပြန်လာခဲ့တယ်။အမှန်တော့သူလဲရုပ်ကစိုးနတ်မင်းစီမှာဆုသွားတောင်းဖို့အမြန်ထွက်လာခဲ့တာပါ။သူဟာတာရင်ကိုမနာလိုစိတ်တွေအပြည့်နဲ့ရွာထိပ်စီကိုခတ်တွတ်တွတ်ရှောက်လန်းလာခဲ့တယ်။တပင်ကြီးစီကိုရောက်တဲ့အခါမှာရုပ်ကဆိုးနတ်မင်းကိုတိုင်နေကနော့လိုက်ပြီးအခုလိုဆူတောင်းလိုက်ပါတော့တယ်အရှင်ရုပ်ကဆိုးနတ်မင်းခင်ဗျာကျွန်တော်မျိုးဟာတာတင်ရဲ့တငယ်ချင်းတဦးပဲဖြစ်ပါတယ်သူ့ရဲ့ဆူတောင်းတွေကိုဖြည့်ဆည်းပေးတာကိုမြင်ရလို့ကျွန်တော်မျိုးလည်းဆူတောင်းခြင်းလို့လာခဲ့တာပါရုပ်ကဆိုးနတ်မင်းဟာကျော်အေးရဲ့ရင်ထဲကမနာလိုစိတ်တွေကိုသိရှိနေခဲ့တယ်လို့တာတင်ရဲ့ရင်ထဲကလောဘတွေကိုလည်းမြင်နေရပါတယ်လောဘကြီးသူနဲ့မနာလိုစိတ်ကြီးသူတွေဖြစ်ကြတဲ့တငယ်ချင်းနှစ်ဦးကိုတနာမြေတာစိတ်ထားပြီးလူရင်းဆန္ဒတွေဖြည့်ဆည်းပေးဖို့ပဲဆုံးဖြတ်ခဲ့ပါတယ်။ဒါကြောင့်ကျော်အေးကိုအခုလိုပြန်ပြောလိုက်ပါတယ်။ကျွန်ုပ်ဟာရုပ်ကဆိုးနတ်မင်းပါပဲ။တင်လိုချင်တဲ့စုကိုတောင်းပါ။လူရင်းဆန္ဒမှန်သမျှပြည့်ဝရပါစေမယ်။အရှင်နတ်မင်းကျွန်တော်မျိုးဟာတာတင်ရရှိသမျှစီးစိမ်တွေကိုသူ့လိုပဲလိုချင်ပါတယ်။
ဒါကြောင့်တာတင်ပါစုပဲတောင်းတောင်းတူတောင်းနဲ့ဆူတိုင်းကျွန်တော်မျိုးလဲရရှိပါစေပြီးတော့တုထက်ကိုနှစ်ဆပ်ပို့ပြီးလဲရရှိပါစေလို့ဆူတောင်းပါတယ်အရှင်နဲ့မဲကောင်းပါပြီမောင်မင်းရဲ့ဆူတောင်းပြဝရရစေမဲဒါပေမဲ့ဆူတောင်းကြောင့်တဆုံတစ်ခုဖြစ်လာခဲ့ရင်တော့တင်းတို့နှစ်ဦးလုံးရဲ့ရင်ထဲမှာရှိတဲ့လောဘစိတ်တွေနဲ့မနာလိုဝန်လိုတဲ့စိတ်ထားတွေကြောင့်ပဲလို့မှတ်ထားကြပါ ကျော်ကစိုးနမင်းကအဲ့ဒီလိုသတိပေးစကားပြောခဲ့ပေမဲ့ကျော်အေးကတော့ဘာမှနားမလဲခဲ့ဘူး။သူ့ရဲ့ဆူတောင်းပြေးဝမယ်လို့ဆိုတာကြောင့်နမင်းကိုဥချကြတော့ပြီးပျော်ရွှင်စွာပြန်သွားခဲ့ပါတယ်။နမင်းကြီးကတော့သူတို့နှစ်ဦးရဲ့ကံကြမ္မာကိုကြိုတင်သိရှိနေခဲ့ပြီးပြုံးလျက်ကြည့်နေခဲ့တယ်။ကျော်အေးအိမ်ကိုပြန်ရောက်တဲ့အခါမှာတော့တာရင်ထက်ကိုနှစ်ဆပ်ပုံများတဲ့ရွှေငွေတွေအိမ်ထဲမ
ေနဲ့တလို့ခံစားရပါတယ်။ပြီးတော့ကြော်အေးထက်ကိုပူတာရအောင်အိမ်လှလှလေးတလုံးဆူတောင်းဖို့ရွာထိတ်ကညောင်မင်းကြီးစီကိုထွက်လာခဲ့ပြန်တယ်။နမင်းကိုရှခိုးဦးချကဆူတောင်းပြီးနောက်အမြန်ပြန်လာခဲ့ပြီးသူဆူတောင်းတဲ့ကအိမ်ကြီးကိုလာကြည့်ပါတယ်။အမှန်တကယ်ပဲကြီးမားလာပါတဲ့အိမ်ကြီးတလုံးသူ့ရဲ့မြေကွက်မှာပေါ်ပေါက်လာခဲ့တာကိုမြင်တွေ့ရပြီးတာရင်အယံပျော်ရွှင်ခဲ့ရတယ်။ပြီးတော့သူ့ရဲ့အိမ်ကိုကြွားကျင်စိတ်တွေဖြစ်လာတာကြောင့်ကျော်အေးရဲ့အိမ်ဘက်ကိုထွက်လာခဲ့ပါတယ်။ဒါပေမဲ့ကျော်အေးရဲ့အိမ်ကိုရောက်တဲ့အခါမှာတော့တာရင်ထိတ်လန့်တကြားဖြစ်သွားရတယ်။သူ့ရဲ့အိမ်နဲ့ပုံစံတူတဲ့အိမ်ကြီးနှလုံးတောင်ကျော်အေးရဲ့မြေကွက်ထဲမှာပေါ်ပေါက်နေတာကိုတွေ့လိုက်ရတာကြောင့်ပဲဖြစ်ပါတယ်။ပြီးတော့ကျော်အေးဟာနမင်းကြီးစီမှာသူ့ရဲ့တောင်းစုမှန်သမျှကိုနှစ်ဆပေးဖို့တွားစုတောင်းထားတာကိုလည်းရိပ်မိလိုက်တယ်။တငယ်ချင်းတာတင်ပါလား။နမင်းစီမှာအိမ်ကြီးတလုံးပေးဖို့တွားစုတောင်းခဲ့တယ်မဟုတ်လား။ဟုတ်တော့ဟုတ်တယ်။ဒါပေမဲ့မင်းကဘလို့လုပ်ပြီးတည်သွားရတာလဲ။ငါကမင်းတောင်းတဲ့စုတွေမှန်သမျှနှစ်ဆပို့ရပါစေလို့နမင်းကြီးစီမှာစုတောင်းခဲ့လို့ပေါ့တငယ်ချင်းရ။ဒါကြောင့်မင်းအိမ်တလုံးဆူတောင်းလိုက်တော့ငါစီမှာအိမ်နှလုံးပေါ်လာရတာပေါ့ဘလို့လဲငါအကြံမပိုင်ဘူးလားကျော်အေးကတာရင်ကိုအဲ့ဒီလိုပြောပြလိုက်ပြီးသဘောကျစွာအော်ဟစ်ရီမောနေပါတော့တယ်တာရင်ကတော့အဲ့ဒီလိုရဲ့အတွက်မကြေမနက်ဖြစ်ပြီးဒေါသတွေအကြီးအကျယ်ဖြစ်ပေါ်လာခဲ့ပါတယ်ပြီးတော့အဲ့ဒီဒေါသစိတ်ကြောင့်မတောင်းသင့်တဲ့ဆူတစ်ခုကိုနမင်းစီမှာတောင်းဆိုဖို့ဆုံးဖြတ်လိုက်မိတယ်သူဟာရွာထိတ်ကညောင်မင်းကြီးအောက်ကိုအပြေးသွားခဲ့ပြီးနမင်းကြီးစီမှာအခုလိုစုတစ်ခုကိုတောင်းလိုက်ပါတော့တယ်။အရှင်နမင်းကြီးကျွန်တော်မျိုးရဲ့ခြေထောက်တစ်ဖက်ကိုပျောက်ဆုံးသွားအောင်လုပ်ပေးဖို့တောင်းစုပြုပါရခင်ဗျာ။ကောင်းပြီ။တင့်ရဲ့စုတောင်းပြေဝစေရမယ်။ဒါပေမဲ့ဒီစုဟာတင်းတို့တငယ်ချင်းနှစ်ယောက်ရဲ့နောက်ဆုံးစုပဲဖြစ်တယ်။နောက်ထပ်ဘာစုမှထပ်တောင်းဆိုခွင့်မရှိတော့ဘူး။စကားဆုံးတာနဲ့နမင်းကြီးဟာပျောက်ွယ်သွားခဲ့ပြီးတာရင်ရဲ့ခြေထောက်တစ်ဖက်လည်းချက်ချင်းပဲပျောက်ဆုံးသွားတော့တယ်။တာရင်ဟာသူ့မှာကြံရှိတဲ့ခြေထောက်တစ်ဖက်ထဲနဲ့ဝမ်းသာအားရရွာထဲကိုပြေးဝင်လာခဲ့ပြီးကျော်အေးရဲ့အိမ်ကိုဥတီသွားခဲ့ပါတယ်။ဒီတခါတော့သူတောင်းတဲ့ဆုရဲ့နှစ်ဆလိုချင်တဲ့ကျော်အေးကိုသူပြန်ပြီးလှောင်ပြောင်နိုင်တော့မှာပဲဖြစ်တယ်။ဘလို့လဲတငယ်ချင်းကြီးနာထက်ကိုအရာရာနှစ်ဆပို့လို့ခြင်းနဲ့ကောင်အခုတော့ဘယ်မှသွားလို့မရတော့ဘူးမဟုတ်လားကျော်အေးဟာသူ့ရဲ့ပျောက်ွယ်သွားတဲ့ခြေနှစ်ဖက်ကိုကြည့်ပြီးတာရင်ကိုဘာမှပြန်မပြောနိုင်အောင်ပဲရှိနေရပါတော့တယ်အဲ့ဒီနောက်မှာတော့သူတို့ဟာဘဝကိုအရင်ကထက်ပိုမိုခက်ခဲစွာဖြစ်ကျော်ကြရပါတော့တယ်အိမ်ကြီးကြီးနဲ့ရွှေငွေတွေအမြောက်များစွာရှိပေမဲ့ဒုက္ခိတဘဝနဲ့ဆင်းရဲပင်ပန်းစွာနေကြရတယ်ဒီနေ့မှာတော့သူတို့နှစ်ဦးလုံးရဲ့အိမ်ကိုဓာမြတွေရောက်လာကြပြီးရှိသမျှရွှေငွေတွေအားလုံးကိုလူယူသွားခြင်းခံလိုက်ကြရပြန်ပါတယ်။နောက်ဆုံးမှာတော့သူတို့နှစ်ဦးသားဟာတံတောင်းစားဘဝကိုရောက်ရှိသွားကြရပြီးဓာရီအားလုံးရဲ့တရားခံဟာလောဘကြီးမှုနဲ့မနာလိုစိတ်ကြီးမှုတို့ကြောင့်ပဲဖြစ်ပါတော့တယ်။မိတ်ဆွေတို့လည်းလောဘစိတ်နဲ့မနာလိုစိတ်တွေကိုကောင်းမွန်စွာထိန်းချုပ်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။